မင်္ဂလာပါပရိသတ်ကြီးခင်ဗျာဒီနေ့မှာတော့2021ခုနှစ်ကထွက်ရှိခဲ့တဲ့ Red Sky Blood Red Sky ဆိုတဲ့ဇာတ်ကားလေးအကြောင်းပြောပြပေးသွားမှာပါဇာတ်လမ်းလေးမစခင်မှာကျွန်တော်တို့ channel ကို like နဲ့ subscribe လုပ်ထားဖို့မမေ့နဲ့အောင်နော်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအထစ်တွေကိုလည်းအမြဲစောင့်ကြည့်အားပေးကြပါအောင်ခင်ဗျာဇာတ်လမ်းအစမှာတော့ Scotland မှာရှိတဲ့စစ်ပတ်ဆိုင်ရာလေဆိပ်တစ်ခုမှာအခြေအနေတွေရှုပ်ထွေးနေတာကိုတွေ့ရပါမယ်လေယာဉ်တစ်စင်းဆင်းသက်ဖို့ပြင်ဆင်နေချိန်မှာအဲ့ဒီလေယာဉ်ဟာအကြမ်းဖက်သမားတွေရဲ့ပြန်ပေးဆွဲခြင်းခံထားတယ်လို့သတင်းရရှိထားပါတယ်။ဒါကြောင့်ဗိုလ်မှူးကြီးတယောက်ကစနိုက်ပါသမားကိုလေယာဉ်ပေါ်ကအကြမ်းဖက်သမားတွေကိုပစ်ခတ်နှိမ်နင်းဖို့ညွှန်ကြားနေတာပါ။လေယာဉ်ဆင်းသက်ပြီးတာနဲ့ဗိုလ်မှူးကြီးအဲလန်ဟာလေယာဉ်ထဲမှာကြံနေတဲ့အမျိုးသားတယောက်နဲ့ဆက်သွယ်ဖို့ကြိုးစားပါတယ်။အဲ့ဒီလူဟာလက်မှာဒဏ်ရာရထားတာကိုတွေ့ရလို့အကြမ်းဖက်သမားဖြစ်နိုင်တယ်ဆိုပြီးအဲလန်ကသူ့ကိုနေရာမှာပဲငိမ့်နေဖို့အမိန့်ပေးလိုက်ပါတယ်။အဲ့ဒီနောက်မှာတော့Elias ဆိုတဲ့ကောင်လေးလေရင်ထဲကုံလောင်ခန်းလက်ကနေဆင်းလာတာကိုတွေ့လိုက်ရပြီးစစ်သားတွေကသူ့ကိုစေကူတာဆောင်စီခေါ်သွားကြပါတယ်။စေကူတာဆောင်ရောက်တဲ့အခါမှာတော့ Elias ကိုလေရင်ပေါ်မှာဘာတွေဖြစ်ခဲ့တယ်လဲဆိုတာစစ်ဆေးမေးမြန်းပါတော့တယ်။ဇလန်းကိုနောက်ကျောင်းပြန်ကြည့်ရရင် Transatlantic 473လေရင်မထွက်ခွာခင်အချိန်ပေါ့။ Elias နဲ့သူ့အမေနာဒီယာလူဟာနယူးယောက်ကိုသွားဖို့ပြင်ဆင်နေကြတာပါ။အကြောင်းရင်းကတော့နာဒီယာဟာသွေးကင်ဆာဝေဒနာခံစားနေရလို့နယူးယောက်မှာရှိတဲ့ဒေါက်တာဘရောင်းနဲ့တွားရောက်ကုသဖို့ဖြစ်ပါတယ်။လေဆိပ်မှာစောင့်နေတော့နာဒီယာဟာစိတ်မငြိမ်သလိုဖြစ်လာလို့Eliasကိုအပြင်မှာခဏစောင့်ခိုင်းပြီးတောက်နေကြဆေးသွားတောက်ပါတယ်။အဲ့ဒီဆေးကဘေးထွက်ဆိုးကျိုးရှိပေမဲ့ခဏပဲခံစားရတာပါ။အဲ့ဒီအချိန်မှာပဲ Elias ဟာနယူးယောက်ကိုအစည်းအဝေးတက်ဖို့သွားမဲ့သိပ္ပံပညာရှင်ဖာရီနဲ့ခင်မင်သွားခဲ့ပါတယ်။အချင်းချုပ်ပြောရရင်လေရင်ပြန်တက်ပြီးမကြခင်မှာပဲအခြေအနေတွေကတင်းမာလာပါတယ်။ခရီးသားတယောက်နဲ့လေရင်မယ်တို့စကားများရာကနေလေရင်ပေါ်မှာပါလာတဲ့လုံခြုံရေးအရာရှိ2ယောက်ကဝင်ရောက်ထိန်းသိမ်းပါတယ်။ဒါပေမဲ့အဲ့ဒီခရီးသား2ယောက်ကအကြမ်းဖက်သမားတွေဖြစ်နေပြီးလုံခြုံရေးတွေကိုတတ်ပစ်လိုက်ပါတယ်။သူတို့ကလုံခြုံရေးတွေရဲ့အာယုံကိုဆွဲဖို့တမင်ပြဿနာရှာခဲ့တာပါ။အကြမ်းဖက်သမားတွေဟာလေရင်မကိုတတ်လိုက်ပြီးလေရင်ကိုရှာမရအောင် track လုပ်တဲ့စနစ်တွေကိုပါပိတ်ပစ်လိုက်ပါတယ်။အဲ့ဒီအထွေထဲမှာ bug 8 ball လေရင်ဝန်တန်းအတုတွေဒုလေရင်မောက်တွေပါနေတာပါသူတို့ကလေရင်ကိုထိန်းချုပ်လိုက်ပြီးခရီးသားတွေကိုအနောက်ခန်းမှာစုခိုင်းထားပါတယ်ခေါင်းဆောင်ထစ်တဲ့ဘက်ကသူတို့တောင်းတဲ့ငွေမရမချင်းဘသူမှမလှုပ်ရှားဘူးကြေညာလိုက်ပါတယ်Elias ဟာလေရင်ရဲ့မြေပုံကိုတွေ့သွားပြီးပုံလို့ရမယ့်နေရာကိုရှာပါတယ်သူ့အမေနာဒီယာကလည်းတားနောက်ကိုလိုက်သွားပေမဲ့ကန်ဆိုးစွာနဲ့အိတ်ဘော်ကတွေ့သွားပြီးဒနတ်နဲ့3ချက်တီတီပစ်လိုက်ပါတယ်နာဒီယာလဲကြော်သွားတာကိုမြင်လိုက်တဲ့ Elias လည်းပုံဖို့အစီအစဉ်ကိုဖျက်ပြီးသူထိုင်ခင်စီပဲပြန်သွားလိုက်ရတာပါအဲ့ဒီနောက်မှာတော့ဘက်ကဖာရီအပါဝင်ခီးသား3ယောက်ကိုရှေ့ခန်းကိုခေါ်သွားပြီးအာရဗီစာသားတွေကိုဖတ်ခိုင်းနေပါတယ်ဒါဟာအာရက်အကြမ်းဖက်သမားတွေလောက်တာပါဆိုပြီးကဘာကိုလှည့်စားဖို့အတွက်ဗီဒီယိုမှတ်တမ်းတင်နေတာပါဒီနေရာမှာနာဒီယာရဲ့အသိကိုပြန်ပြပါတယ်နာဒီယာသူ့ခင်ပွန်းနီကိုလိုင်းနဲ့ Elias တို့မိသားစုပျော်ခွဲထွာအပြန်လမ်းမှာကားပြတ်သွားပါတယ်လူသူဝေးတဲ့နေရာထစ်လို့နီကိုလိုင်းနာအကူကြီးရှာဖို့ထွက်သွားပေမဲ့နာယီအတော်ကြာတော့မပြန်လာခဲ့ဘူးဒါနဲ့နာဒီယာကသားကိုချီပြီးလိုက်ရှာရကနေအိမ်ဟောင်းကြီးတစ်ခုကိုတွေ့သွားပါတယ်အဲ့ဒီမှာသွေးကွက်တွေနောက်ကိုလိုက်သွားရင်းနဲ့သူ့ခင်ပွန်းရဲ့အလောင်းကိုတွေ့လိုက်ရပါတယ်အဲ့ဒီအချိန်မှာပဲထူးခြားတဲ့လူတစ်ယောက်ကနာဒီယာကိုတိုက်ခိုက်ပြီးလက်ကိုကိုက်လိုက်ပါတယ်အဲ့ဒီလူဟာသွေးဆုပ်ဖို့ပြောင်တစ်ယောက်ထစ်ပြီးနောက်ဆုံးမှာတော့နေရောင်နဲ့ထီးတွေ့မိလို့သေဆုံးသွားပါတယ်ဒါပေမဲ့နာဒီယာကတော့ကိုက်ခံလိုက်ရလို့သူပါသွေးဆုပ်ဖို့ပြောင်ထစ်ပြောင်းလဲသွားပါတော့လေခင်ပွန်းဖြစ်သူဆုံးရှုံးသွားတဲ့နောက်မှာနာဒီယာဟာ Elias ကိုတယောက်တည်းပြုစုပြူးထောင်းခဲ့ရပါတယ်သူဟာရှင်တန်ဖို့အတွက်နေရောင်ကိုရှောင်ရတယ်လို့တရိစံသွေးကိုပဲတောက်ပြီးအားဖြည့်ခဲ့ရပါတယ်နာဒီယာဟာကုသဆေးရှာဖို့အဲ့ဒီအိမ်ဟောင်းကြီးကိုပြန်သွားတဲ့အခါမှာတော့သွေးဆုပ်ဖို့ပြောင်တဲ့အကြောင်းရေးထားတဲ့စာအုပ်ကိုတွေ့ပါတယ်အဲ့ဒီမှာသွေးဆုပ်ဖို့ပြောင်ရဲ့အဖေဖြစ်တဲ့လူနဲ့တွေ့ပြီးတိုက်ခိုက်ရင်သူ့ကိုပါတတ်ပစ်လိုက်ပါတယ်အဲ့ဒီနောက်မှာတော့သွေးဆုပ်ဖို့ပြောင်ရဲ့စိတ်ရိုက်ဝင်မှုကိုလျော့ချနိုင်တဲ့ဆေးတွေကိုယူပြီးအိမ်ကြီးကိုမီးရှို့ဖျက်ဆီးပစ်လိုက်ပါတယ်အခုလေရင်ဘော်ကိုပြန်ရောက်တဲ့အခါမှာတော့တနတ်တဲ့အပြစ်ခံလိုက်တဲ့နာဒီယာဟာတေးမသွားပဲပြန်နိုးသွားပါတယ်သူဟာသွေးဆုပ်ဖို့ပြောင်ဆိုတာကိုဖုံးလွှင့်ထားတဲ့သွားအတုတွေကိုဖြုတ်ပစ်လိုက်ပြီးကုံလောင်ခန်းထဲကိုသွားပါတယ်အဲ့ဒီမှာခရီးသားတယောက်ရဲ့ခွေးကိုကိုက်ပြီးသွေးတောက်လိုက်လို့သူဟာအားပြည့်တဲ့သွေးဆုပ်ဖို့ပြောင်အစ်စ်အဖြစ်ပြောင်းလဲသွားပါတော့တယ်ဒါပေမဲ့လူတွေကိုမတတ်မိအောင်စိတ်ရိုက်လျော့မဲ့စီးကိုကိုပြန်ထိုးထားပါသေးတယ်တစ်ဖက်မှာတော့အိတ်ဘော်ကိုအထွေကလေရင်ပေါ်မှာဘုံထောင်ပြီးလေရင်ပေါ်ကနေခုံချဖို့ပြင်ဆင်နေကြပါတယ်
နာဒီယာကအီလီယက်ကိုခေါ်ပြီးလေယာဉ်မောင်းကန်းစီတွားပါတယ်လေယာဉ်ကိုနယူးယောက်စီပြန်လှည့်ဖို့ကြိုးစားရမှာ simulator game ကစားဖို့တဲ့ចောင်းသားတစ်ယောက်နဲ့ Farid တို့ကကူညီပြီးမောင်းနှင်ပေးကြပါတယ်ဒါပေမဲ့အိပ်ပေါ်တို့က rape ပြီးသွားလို့နာဒီယာကိုတားဖို့ကြိုးစားပါတယ်သူတို့ကခလေးတစ်ယောက်ကိုတတ်မယ်ဆိုပြီးချိန်ချောက်တော့နာဒီယာကတကားဖွင့်ပေးလိုက်ရတာပါအဲ့ဒီနောက်မှာတော့အိပ်ပေါ်ကနာဒီယာရဲ့သွေးတွေကိုစီးထိုးရက်နဲ့စုပ်ပြီးကိုပါသွေးဆုပ်ဖုတ်ပြောင်အဖြစ်ထိုးထည့်လိုက်ပါတယ်အိပ်ပေါ်နဲ့နာဒီယာတို့တိုက်ခိုက်နေတော့အီလီယက်ကဒနတ်နဲ့ဝင်ပစ်လိုက်ပေမဲ့လေရင်ပဒင်းမောင်မြန်ကိုသွားမှန်ပြီးလေဖီအားတွေကျဆင်းသွားပါတယ်အဲ့ဒီနောက်မှာတော့အိပ်ပေါ်ကနာဒီယာကိုထားပြီးထွက်ပြေးပါတယ်နာဒီယာလည်းသူ့သားကိုဖာရီနဲ့အပ်ထားပြီးအိပ်ပေါ်နောက်ကိုလိုက်သွားပါတယ်အိပ်ပေါ်ဟာသွေးဆုပ်ဖုတ်ပြောင်အဖြစ်ပြောင်းလဲသွားပြီးတခြားအကြမ်းဖက်သမားတွေကိုပါပြန်ကိုက်တက်ပြလိုက်ပါတယ်လေရင်ပေါ်မှာရှိတဲ့တခြားခရီးသားတွေကလည်းနာဒီယာကိုဝိုင်းပြီးတတ်ဖို့ကြိုးစားကြပေမဲ့အီလီယက်ကတားထားပေးပါတယ်မကြခင်မှာပဲအိပ်ပေါ်ကိုက်လိုက်တဲ့ခရီးသားတွေဟာသွေးဆုပ်ဖုတ်ပြောင်တွေအဖြစ်ပြောင်းလဲသွားကုန်ပြီးလေရင်ကစင်းလုံးကမော်တွေဖြစ်ကုန်ပါတယ်လေရင်ကစီကုန်းတော့မှချစ်လို့စကော့တလန်မှာရှိတဲ့စစ်တပ်လေဆိပ်တစ်ခုမှဆင်းသက်ဖို့ပြင်ရပါတယ်ဖာရီတို့ကလေရင်ပေါ်ကသွေးဆုပ်ဖုတ်ပြောင်တွေမြေပြင်ကိုမပြန်တန့်သွားစေဖို့လေရင်ကိုဘုံဖွဲဖျက်ဆီးဖို့ဆုံးဖြတ်လိုက်ပါတယ်အီလီယက်ကအသက်ဆွတ်နီးလေရင်ရဲ့လေဝင်ထွက်ပေါက်တွေအထက်ကနေကုံလောင်ကန်းထဲမှာရှိတဲ့ဖောက်ရဲခလုတ်ကိုတွားယူပေးပါတယ်နာဒီယာဟာသူ့သားကိုကယ်ဖို့အတွက်စိတ်ရိုင်းဝင်စေမဲ့ဆေးကိုပြန်တောက်ပြီးအိပ်ပေါ်နဲ့အသေးအလျတိုက်ခိုက်ပါတယ်နောက်ဆုံးမှာတော့အီလီယက်ကသူ့လက်ထဲမှာရှိတဲ့ဖောက်ရဲခလုတ်ကိုနှိပ်လိုက်ပြီးလေရင်ကြီးကိုအပိုင်းပိုင်းအပြက်ဖြစ်အောင်ခွဲပစ်လိုက်ပါတော့တယ်ဒီလိုနဲ့သွေးဆုပ်ဖုတ်ပြောင်တွေအားလုံးတီဆုံးသွားပြီးဖာရီနဲ့အီလီယက်တို့ပြန်လဲဆုံတွေ့နေရတဲ့ဇကားလေးပြီးဆုံးခဲ့ပါတယ်